သမီးရေဓာတ်ပုံရိုက်မယ်ဆိုလို့ရတယ်တောက်တောက်တောက်နဲ့ပြေးလာပြီဓာတ်ပုံရိုက်ခံတယ်အဲ့တနည်းခွဲနေနေတခါကျဟဲ့လို့ငါတနည်းခွဲတနည်းမှာဓာတ်ပုံရိုက်ခံတာဟုတ်ရဲ့လားလို့ပြန်တွေးရတယ်ပေါ့နော်ဟုတ်ကဲ့ရှင်မင်္ဂလာပါဒါကတော့lucky tyson new tyson ဆိုရဲပေါ့เนาะစိန်ရွှေရတနာဆိုင်ကြောင်ညာလေးပါဒီကြောင်ညာကိုလက်ခံထားတာတော့ဒီဇင်ဘာလောက်ထဲอ่ะပေါ့เนาะဒါပေမဲ့ဒီ public area တွေမဖွင့်သေးတာရယ်ဘာရယ်ねအခုမှတစ်လပိုင်းနဲ့မှစပြီးတော့ရိုက်ဖြစ်တာပါရှင့်ဝတ်စုံဒီဇိုင်းစီရပေါ့နော်ဒီဇိုင်းတွေကလည်းမတူပထမဦးဆုံးဆိုလို့ရှိရင်မြန်မာဒီဇိုင်းမြန်မာအိမ်ဒီဇိုင်းပေါ့နော်အဲ့ဒါနေပြီးတော့ဆက်ပြီးတော့ဒီဇိုင်းလေးပြောင်းသွားတဲ့အတွက်ဘယ်လိုဒီဝတ်စုံဒီဇိုင်းလေးကပုံစံအရင်လာရပေါ့နော်ချုပ်ပေးထားတဲ့ဒီဇိုင်းတွေကလည်းဒီဇိုင်နာတွေကလည်းဝတ်စုံဒီဇိုင်းဆိုရင်မတူကြဘူးအဲ့ဒီအတွက်ကြောင့်ဒီဇိုင်းတွေကတယောက်တစ်မျိုးနဲ့ကိုလှပြီးတော့ရိုက်လိုက်တယ်ရိုက်လိုက်တိုင်းပါပေါ့နော်ဒီရန်နာရွေးထားတဲ့အတွက်ကြောင့်အရင်ကို have a pen နဲ့အရင်လှရပေါ့နော်ကိုကိုကတော့မြောက်ကြမြောက်ကြဖြစ်ချင်တယ်ရှင်ဒီအခုခေတ် main ကလေးရာအများသောအားဖြင့်ရွှေဝတ်တာအထက်ပေါ့နော်အဲ့လို platinum နေဝတ်ကြတာညာတယ်အဲ့လိုစိန်တို့ဘာလို့ပေါ့နော်ရွှေဒါပေမဲ့အထူးကတော့ရွှေကပေါ့နော်အဲ့လို platinum တို့ဘာလို့ဝတ်ထားတော့ရွှေကပိုကြွားတယ်ပိုလှတယ်ပိုပြီးတော့အဲ့လိုတာတင်းတင်းတက်တက်ပေါ့နော်ဖြစ်စီရပေါ့နော်ရွှေကတော့အထူးသဖြင့် snow အထင်ပေါ့နော်ဒါကတော့ရွှေကယောက်ျားလေးထဲ main ကလေးနေနဲ့ပိုပြီးတော့ light pop တယ်ရှင်ဟုတ်ကဲ့ရှင် snow အကူပေါ့နော်snow ရဲ့အမေနဲ့ snow နဲ့အတူတူပေါ့နော် sns counter ဆိုပြီးတော့ ready to wear လေးပေါ့နော်ထုတ်ဖို့ရှိပါတယ်လို့အဲ့ဒါလည်းထုတ်ဖြစ်လို့ရှင်လည်းပြိတ္တကြီးအပေးကြပါအောင်ရှင်ဟုတ်ကဲ့ရှင်ဒီကာလမှာလည်းပေါ့နော်ဒီကာလမှာလည်း snow ဘာမှအရင် snow အလုပ်ဆိုလဲ snow ကလည်းအကြောင်းစာတစ်ဖက်နဲ့ပါလဲရှိရောဆိုအလုပ်တွေအများကြီးလည်းမလုပ်ဖြစ်ဘူးဒီကတော့မမေနဲ့snow designer နဲ့ပေါ့နော်အကြံရပြီးတော့ဒီ ready to wear လေးထုတ်ဖြစ်မယ်ဆိုပြီးတော့ဘေးနားကနေ snow ကလည်းပို့ပြီး model အနေနဲ့ပေါ့နော် snow ကလည်းတပုံရိုက်ပေးနေပဲဒီရဲ့အမေကိုအမေလို့တမီးလည်းပါမယ်နော်လို့တမီးကိုလည်းရရင်တဝက်ရမယ်ဆိုပြီးအဲ့လိုအတင်းလူပါပေါ့နော်အမေနဲ့ share ဝင်တာဟုတ်တော့တာမီမိမယ်လဲဝင်တာရလို့ရှင်တော့ပဲတာမီမမရဘူးအကောင့်ထဲရောပေါ်နေပါပြီနောက်ထပ်နှစ်ပတ်သုံးပတ်လောက်ဆိုရင်တော့ Facebook ပေါ်အတင်ပြပြီးတော့ကြောင်းမယ်လို့အထင်ပါတယ်ရှင်ဟုတ်ကဲ့ရှင် Cultural ဘိုင်းကိုဦးစားပေးပြမယ်ရှင်ဟုတ်ပုံဒီဇိုင်းလေးတွေကအဲ့လို Snow ရောပေါ်ခေါင်းဝင်ပုံစံလေးကိုမှ Cultural ဘက်သွားပြမယ်ရှင်ဟုတ်ကဲ့ရှင်ကိုကိုရိုင်းတော့ဖတ်တီးမဲ့ဆိုလို့ရှင်တော့ Snow ကတော့ပထမဦးဆုံးပေါ့နော်အဲ့ဝတ်စုံထဲမှာပဲခေါင်းဝင်ပုံစံလေးပေါ့နော်အမေကတော့နည်းနည်းအမေကလည်းဒီခေါင်းဝင်ပုံစံလေးလှလာဆိုတော့အမေကပိတ်ဆလေးရောခပတ်လေးပုံစံနဲ့လှုပ်လိုက်ဆိုပြီးတော့ပထမဦးဆုံးတော့အဲ့လိုဒီအားလေးကိုအကြံဉာဏ်လေးဝိုင်းဝန်းပေးပြပါတယ်ရှင်ဟုတ်ကဲ့ရှင်ဒီဇိုင်နာလောက်ဖို့လောက်ထရရွေချက်မရှိသေးဘူးဘာဖြစ်လို့လဲဆိုတော့ကိုကိုရာအရင်ကျွမ်းကျင်တဲ့အပိုင်းမဟုတ်တဲ့အတွက်ကြောင့်ဒီအိုင်းမဲ့သူများအမြင်ကိုကြည့်ပေးရဒီအိုင်းမဲ့အကြံပေးရလောက်ပဲညီမလုံနိုင်သေးရယ်ကိုကိုရာမကျွမ်းကျင်တဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်တော့ညီမမဝင်ပါဘူးရှင်ဟုတ်ကဲ့ရှင်အဲ့တုန်းက9နှစ်6နှစ်လောက်ပဲရှိအောင်ပဲပေါ့နော်အခု snow 16ဆိုတော့10နှစ်လောက်ရှိပြီပေါ့နော်တသေးလေးပေါ့နော်6နှစ်ဆိုတော့တကယ်10နှစ်လောက်ရှိပြီလွန်ခဲ့တဲ့10နှစ်ပေါ့နော်အခါကျရင်ကိုကိုကိုရာပြန်တစ်ခါတွေးမိဩလွန်ခဲ့တဲ့10နှစ်ရောက်တော့စနေဆိုပေမဲ့အတိုင်းတာတစ်ခုထိပြီးွားပေမဲ့ပေါ့နော်ဒီ16နှစ်တာရောက်လာတော့ကိုအိုက်ကိစ္စရာမနစ်တနေရလို့ပဲအခုချိန်ထိပေါ့နော်အရင်ထင်နေအောင်ပဲပထမဦးဆုံးအမှုပညာလမ်းကြောင်းနဲ့ဝင်ကားစားပေါ့နော်ဒါပေမဲ့ငငယ်တုန်းကစုံတစ်နှစ်ခွဲနှစ်နှစ်လောက်ကပေါ့နော်မမေပြောဘူးကပဲမမေကအဲ့လို snow ဓာတ်ပုံပြိုင်မွေးတဲ့ကလေးလေးဓာတ်ပုံပြိုင်မွေးမှာဝင်ပြိုင်မှုတယ်တဲ့ snow အဲ့တော့သမီးရေဓာတ်ပုံရိုက်မယ်ဆိုလို့ရတယ်တောက်နဲ့ပြေးလာပြီဓာတ်ပုံရိုက်ခံတယ်အဲ့တစ်နှစ်ခွဲနှစ်နှစ်ရတခါကျဟဲ့လို့ငါတနည်းကတနည်းမှာဓာတ်ပုံရိုက်ခံတာဟုတ်ရလားလို့ပြန်တွေးရတယ်ပေါ့နော်အိုက်ထဲရောက်သွားတာအရင်ပါဘောကမမမမီဘူးအဲ့တော့ဘလို့အိုက်တင်နေပါလေလုံးနေလည်းမသိဘူးပုံနေရလဲသိချာမကြည့်ဖြစ်ဘောလေအဲ့လိုပဲခြေကားရလက်ကားရလေးနဲ့အဲ့လိုပြေးလာတဲ့ပုံလေးဆိုဟဲ့ဟိုဒီခါကျတော့ချစ်စရာလေးပါလားဒီကလေးလေးကိုကိုချစ်ချစ်ချူပါပေါ့နော်ချစ်စရာလေးတချင်းလေးဆိုရင်ကစောကငငယ်တော့တော့ကလေးပုံစားလေးဆိုတချင်းလေးဆိုလဲအတန်ကြောင်နေရကီးကြောင်နေရဆိုလဲဘာမှမပြောကြဘူးလေဒါမဲ့အခုရကြတော့ချောင်းဆိုးရင်တော့ကီးကလွဲနေရဆိုတော့အခုချိန်ကျတော့တိတ်ပြီးတော့အဆိုပိုင်းကိုတော့သွားပစ်ဖို့ပေါ့နော်အဆီဇင်တော့မရှိသေးဘူးဒါပေမဲ့အခုပေါ့နော်စားရည်တိတိကျကျတင်ပြီးဆရာပြပွားလို့ရှိရင်တော့အတန်ပိုင်းကိုရအောင်တိတိကျကျဆရာကောင်းနေနဲ့လေ့ကျင့်ပြီးတော့တချင်းလဲဆိုတက်ချင်ပါတယ်လို့ဟုတ်ကဲ့ရှင်